ကဲကျမတို့နိုင်ငံပေါ့နော်ဒီလူ့ခွင့်ချိုးဖောက်နေရတဲ့ချိုးဖောက်ခံရတဲ့ကျမတို့ဒီနိုင်ငံအတွက်သတင်းမီဒီယာဆိုတာအမတန်မှလိုအပ်ပါတယ်ရှင်အခုသတင်းမီဒီယာနိုင်နေပေါ့သတင်းမီဒီယာနိုင်နေပေါ်လာလို့ပဲကျမတို့ဒီကြီးရသူကြီးရသားတွေမျက်စိပိတ်နားပိတ်ဖြစ်နေတယ်ကျမတို့ဒီပေါ့နော်ကျင်းတဲ့ဒေတာတွေကြီးရသူကြီးရသားတွေကမျက်စိပွင့်နားပွင့်ဖြစ်လာပါတယ်ဘာလို့ဆိုအရင်တော့ဆိုကျမတို့ကြီးရသူကြီးရသားတွေကဒီလိုဟို BBC တို့ BOA တို့အဲ့လိုမျိုးပေါ့နားထောင်မှုနေတာသူတို့ပေါ့နော်မျက်စိပိတ်နားပိတ်နိုင်ငံရေးဆိုတယ်မျိုးဆိုနိုင်ငံရေးတမိုင်းလာလို့ရှင်ရှောင်ပြီးတော့ပုံးနေချတာမျိုးတွေပါရှိပါတယ်အဲ့လိုမျိုးပေါ့ဟိုအခုကပေါ့နော်သတင်းမီဒီယာနိုင်နေရနေပြီးတော့အခုလိုမျိုးဟိုပွင့်လင်းလာတဲ့အချိန်ဆိုတော့သူတို့တွေကမျက်စိပွင့်နားပွင့်ဖြစ်ပြီးသူတို့ရဲ့ပေါ့နော်ဟိုချိုးဖောက်ခံနေရတဲ့အခွင့်အရေးလေးတွေကိုသူတို့တိုင်ကတ်လာတယ်ပြောတတ်လာတယ်ပေါ့နော်ဒီရေဝုန်းဝင်ရှေ့ကိုထွက်လာတာကြီးအားလုံးဟာပေါ့နော်ဒီသတင်းမီဒီယာနိုင်နေပေါ်လာလို့ပဲရှင်အခုနောက်ထပ်ပေါ့နော်ဒီဘာဘာ PG သတင်းဌာနတခုကထပ်ပြီးတော့ပေါ့နော်ဟိုပေါ်ထွက်လာတာကိုကျမတို့အနေနဲ့ကြိုးဆိုပါတယ်ကျမတို့အနေနဲ့ဆိုတော့ကျမတို့ပေါ့နော်လူ့ခွင့်ချိုးဖောက်ခြင်းခံနေရတယ်ကျမတို့ကျင်းတဲ့ဒေတာတွေရောမြန်မာနိုင်ငံလုံးကပြည်သူလူထုတွေအားလုံးအားနေကြိုးဆိုတယ်လို့ကျမပြောချင်ပါတယ်ကျမတို့ဗမာပြည်ကြီးပေါ့နော်ဒီသတင်းလိုင်းတစ်ခုပေါ့နော်အပေါ်လာတဲ့အတွေ့ပေါ့နော်ကျမတို့ကျေးဇူးလေးတင်တယ်အဲဝမ်းလဲဝမ်းသာတယ်အဲဒီတမကပေါ့အောင်မြင်တဲ့ပေါ့နော်သတင်းဌာနတစ်ခုဖြစ်ပါစေလို့လည်းကျမတို့ပေါ့နော်ဆုတောင်းပေးပါတယ်